မင်္ဂလာပါ review ဘောက်ကနေကြိုဆိုပါရစေဒီနေ့ကျွန်တော်ပစ္စည်းတစ်ခုကို unboxing ကို review ကိုလုပ်ပေးခြင်းတယ်ဗောနော်ကျွန်တော်တို့ဒီခေတ်အခြေအနေအရတော်တော်များများကအလုပ်လုပ်တယ်ဆိုတဲ့ပုံစံပေါ့ lifestyle ကတော်တော်ကြီးပြောင်းသွားပြီအရင်တော့ဆိုရင်ကျွန်တော်တို့အလုပ်တွေဆိုရင် company တွေသွားတာရုံးတွေသွားပြီးတော့အဲ့မှာသွားအလုပ်လုပ်ရတယ်အခုခေတ်ကာလအခြေအနေကြောင့်ရောဒီ global pandemic ကြောင့်ရောတော်တော်များများကအလုပ်တွေကိုwork from home ဆိုပြီးတော့အိမ်မှာလုပ်လာကြတယ်အဲ့တော့ကျွန်တော်တို့ရဲ့အိမ်တွေကကျွန်တော်တို့ရဲ့ရုံးခန်းတွေဖြစ်လာတယ်ဒါပေမဲ့ကျွန်တော်တို့သတိမထားမိတာကကျွန်တော်တို့တစ်နေ့ကို4နာရီ5နာရီလောက်ကိုထိုင်ပြီးအလုပ်လုပ်ရတော့မယ်သူတွေဆိုရင်တော့ကျွန်တော်တို့ထိုင်ရမယ်ထိုင်ကုန်တွေကကျွန်တော်တို့အတွက်အရေးကြီးတယ်ပြီးတော့ work from home လုပ်နေတဲ့နေရာမှာကျွန်တော်တို့ထိုင်ပြီးအလုပ်လုပ်ရတဲ့အချိန်မှာကိုယ်နဲ့အရင်ဆုံးထိတွေ့တာကကျွန်တော်တို့ရဲ့ computer တွေလည်းမဟုတ်ဘူးတခြားသောID အသုံးဆောင်တွေဘာတွေလည်းမဟုတ်ဘူးကျွန်တော်တို့ထိုင်နေတဲ့ထိုင်ကုန်ပေါ့အဲ့တော့အဲ့ထိုင်ကုန်တစ်ခုကောင်းကောင်းရှိဖို့လိုတယ်အခုခေတ်ပေါ်လာတဲ့အလုပ်ကန်အခွင့်အလမ်းတွေက video content creator တွေပြီးတော့ YouTuber တွေပြီးတော့ game streaming လုပ်တဲ့သူတွေအမျိုးမျိုးပေါ့နော်အဲ့လိုလူမျိုးတွေအတွက်ကကျွန်တော်တို့ gaming chair တွေဆိုပြီးတော့ပေါ်လာတယ်ဒါမှမဟုတ်ရင်ဒီ office နဲ့ online meeting တက်တဲ့လူတွေပဲဖြစ်ဖြစ်ဒီ online ကနေပြီးတော့landing လုပ်တဲ့သူတွေပြန် teaching လုပ်တဲ့သူတွေအဲ့လူတွေတော်တော်များများကတော့ office chair တွေသုံးကြတာပေါ့နော်ဒါပေမဲ့အဲ့နှစ်ခုကြားထဲမှာလိုအပ်နေတဲ့ gaming bag ကိုလည်းရောက်မယ်ပြီးတော့ office လည်းဆန်မယ်ဆိုတဲ့ပုံစံကြားထဲမှာရှိနေတဲ့ခုံတစ်လုံးကိုကျွန်တော်ဒီနေ့ review ကို unboxing ကိုလုပ်ပေးခြင်းတယ်အဲ့ဒီခုံကဘာဖြစ်မလဲဆိုတာကိုကြည့်လိုက်ရအောင်အရင်ဆုံးကျွန်တော် unboxing လုပ်တဲ့ video နဲ့ဒီခုံဆင်တဲ့ assemble video လေးကိုအရင်ပြလိုက်မယ်ပြီးတော့မှဒီခုံရဲ့အကြောင်းကိုကျွန်တော်အသေးစိတ် review ပြန်လုပ်ပေးပါမယ်
အခုကျွန်တော်ထိုင်နေတဲ့ခုံက brand က Underc ပေါ့ Underc ကနေထုတ်ထားတဲ့ special edition သူ့ရဲ့နာမည်ကို 5 wish လို့သူကပေးထားတယ်အဖြူရောင်ဆုံးမှာပေါ့နော်အဲ့လိုမျိုးပေးထားတယ်ဒီခုံမှာအဓိကသူ့ရဲ့အားသာချက်တွေကသူပထမဆုံးပြောရင်ကျွန်တော်ဒီ leather ပေါ့အဲ့ leather အသားက PVC ဖြစ်တဲ့အတွက်သူကအပွန်းအစင်းတန်ခံနိုင်တယ်ပြီးတော့တုံတန်ယုံဟိုပြဲလွယ်ကွဲလွယ်ပြီးတော့ပျက်စီးလွယ်တဲ့ leather အသားမဟုတ်ဘူး PVC ဆိုတာကracing car တွေပေါ့နော် racing car တွေရဲ့ထိုင်ကုန်တွေမှာသုံးတဲ့ leather အသားမျိုးကိုသူကသုံးပေးထားတယ်နောက်တစ်ခုကကျတော့သူအတွင်းထဲကဖော့ပေါ့နော်ဖုန်းလို့ခေါ်တော့အဲ့ဖုန်းကကြတော့တခြားခုံတွေမှာလို့သူကဒီဖုန်းကိုအတုံးလိုက်လေးထည့်ထားမှာမဟုတ်ဘဲနဲ့သူကဒီခုံရဲ့ပုံစံအတိုင်းကိုပဲသူကမိုးလောင်းပြီးတော့အဲ့ဖုန်းကိုထည့်ထားတဲ့အတွက်သူကဟိုထိုင်တဲ့အခါမှာကျွန်တော်တို့နှစ်ကြာလာလေပေါ့နော်ရွေ့လာတာတို့ဘာလို့မျိုးမဖြစ်ဘူးပြီးတော့အတွင်းထဲကဒီထိုင်ကုန်ရဲ့ frame ပေါ့ frame ကိုသူက steel သုံးပေးထားတယ်အဲ့ steel frame အပြင်ကိုဒီထိုင်ကုန်ရဲ့အောက်ဖက်မှာဆိုလဲသူရဲ့ဟို spring တွေထည့်ထားတာပေါ့နော်အဲ့ဒါကသူ့ရဲ့အဓိက selling point သူရဲ့ထိုင်ကုန်ရဲ့လက်တန်းတွေဘာတွေကလဲ adjust က 4D လုပ်လို့ရတယ်ပေါ့နော်ကျွန်တော်တို့အနေအမြင်ရမယ်ပြီးတော့အတွင်းကိုထည့်တာအပြင်ကိုကားတာပြီးရှေ့တိုးနောက်ဆုံးအဲ့လိုမျိုးကိုယ့်ရဲ့လက်အနေထားကိုယ့်အရှိက desk ပေါ့နော် desk အနေထားနဲ့အန်ကိုက်ဖြစ်မဲ့အနေထားမျိုးကိုကောင်းချိန်လို့ရတယ်ပြီးတော့သူကဒီထိုင်ကုန်ရဲ့ကျွန်တော်တို့ဒီကြောမီကကြတော့90 degree ကနေပြီးတော့သူပြောထားတဲ့အဆိုလိုချက်က160 degree ဆိုတော့ကျွန်တော်တို့ဒီလိုမျိုးဟို180ဆိုရင်လုံးဝရေပြင်ကြီးအလဲအဲ့လိုမဟုတ်ဘဲနဲ့160ဆိုတော့ဒီရေပြင်ကြီးမြင်းနီးလောက်အထိကိုသူကသွားပြီးတော့လှဲလို့ရတယ်လှန်လို့ရတယ်အခုကျွန်တော်ရဲ့ခန္ဓာကိုယ် weight အနေထားရဆိုရင်ပေါင်200ကျော်တယ်အဲ့တော့အဲ့200ကျော်အနေထားကိုတော့မှဒီခွန်ကကောင်းကောင်းခံနိုင်တယ်ကောင်းကောင်းခံနိုင်ပြီးတော့အတန်တွေပါညာတွေမထွက်ဘူးလှဲလိုက်တာလည်းဒီလိုမျိုးခုံရဲ့ဘေးပယ်ညာလှဲကြည့်ရင်လည်းသူက smooth တော်တော်လေးဖြစ်တာကိုတွေ့ရတယ်နောက်တစ်ခုကကြတော့သူ့ရဲ့ဘိန်းတွေပေါ့နော်သူ့ဘိန်းတွေကတနေရာနဲ့တနေရာကိုရွှေ့လိုက်ရင်သူကတော်တော်ကြီးဟို smooth ဖြစ်တယ်ဟို direction ကိုကြိုက်တဲ့ direction ကိုသူကကြိုက်တယ်လို့ရွှေ့ပေါ့နော်ရွှေ့လိုက်တဲ့အချိန်မှာသူကဟိုကျွန်တော်တော်တော်များများတခြားသောခုံတွေမှာကြုံဘူးလိမ့်မယ်ဒီဘိန်းလုံးရွှေ့တဲ့အချိန်မှာထောက်နေလို့လူကအဲ့လိုမျိုးတွန်းပြီးရွှေ့ရတဲ့ပုံစံမျိုးလည်းမရှိဘူးနောက်ဆုံးတစ်ခုကကြတော့ဒီထိုင်ကုန်ကိုအနေအမြင့် adjust လုပ်တာအဲ့အနေအမြင့် adjust လုပ်ရမှာလေသူကအောက်က piston က grade 4ဖြစ်တဲ့အတွက်သူအနေအမြင့်လုပ်တဲ့နေရာမှာကျွန်တော်ရဲ့ခန္ဓာကိုယ် weight အနေထားနေတော့မှဒီလိုအမြင့်နေရာကနေအောက်ကိုနှိပ်လိုက်ရင်သူအောက်ကိုကျသွားတဲ့ hydraulics ကအရန်ကြီးဝုန်းကနေဆိုရင်မကျပဲလေသူကသူဣကင်းနဲ့လေးကျသွားတယ်တော်တော်အဆင်ပြေတယ်ပြီးတော့သူ့ရဲ့ design ပေါ့ design ဘက်ကကြတော့ gaming chair ပုံစံမျိုးတော့ဖြစ်တယ်ဒါပေမဲ့ gaming chair အရန်မဆန့်ဘူးပြီးတော့ color အနေနဲ့မှလည်းကျွန်တော်ရွေးထားတဲ့ကောင်ကလုံးဝကို pure white ergonomic ပုံစံကြောမီကကြတော့ ergonomic ပုံစံသွားဆန့်တယ် ergonomic ဆိုတာကတော့ကျွန်တော်တို့ဒီအချိန်အကြာကြီးထိုင်ပြီးတော့အလုပ်လုပ်ရတဲ့သူတွေအတွက်ကျန်းမာရေးနဲ့ညီညွတ်အောင်လို့ဒီခါးတွေဆက်တွေမနာအောင်လို့6ထောက်တွေမနာအောင်လို့ဒီဇိုင်းဆွဲထားတဲ့ဟာကို ergonomic လို့ခေါ်တာပေါ့နော်အဲ့တော့တော်တော်များများသော gaming chair တွေကကြတော့အဲ့လိုမျိုး ergonomic စံနာမျိုးထက်ဆိုင်ရင်တို့ကအကျန်းခံတာတို့ပုံစံဒီဇိုင်းလှတာတို့ဘာတို့ပေါ့နော်အဲ့လိုမျိုးရှိတယ်ဒါပေမဲ့ဒီကောင်ကကြတော့သူကရုံးသမားတွေတုံးတဲ့ရုံးသမားတွေသဘောကျတဲ့ဒီ ergonomic စံတဲ့ bed ပုံစံလည်းရှိတယ်ပြီးတော့သူ့ရဲ့ design ကလည်း racing car ရဲ့ seat နဲ့သွားတူတဲ့အခါကျတော့သူ့မှာ gaming sense လေးလည်းနည်းနည်းရတော့ကျွန်တော်အကြာကြီးပေါ့နော်တနေ့ကို4နာရီ5နာရီ6နာရီတနေ့ကုန်ထိုင်ပြီးအလုပ်လုပ်ရတဲ့သူတွေအတွက်ဆိုရင်တော့ဒီခုံကတော်တော်အဆင်ပြေတယ်ကျွန်တော်လည်းအရင်ကြိုက်တယ်သူ့ရဲ့ဈေးနှုန်းကိုကျွန်တော်ဒီဘက်နားမှာပြပေးထားမယ်နော်ဒီဘက်နားမှာကြည့်လိုက်သူ့ရဲ့ဈေးနှုန်းရှိမယ်ကဲအဲ့ဒါဆိုရင်တော့ဒီနေ့ဒီခုံအကြောင်းပြောတာလေးလည်းပြည့်စုံဖြစ်သွားပြီလို့ထင်ပါတယ်ခုံနဲ့ပတ်သက်ပြီးတော့ဘာအချက်လက်တွေသိကျင်သေးလဲသိကျင်တာတွေရှိရင်အောက်က comment မှာဝင်ပြီးတော့မေးခဲ့လို့ရပါတယ် review box ကနေပြီးတော့ဒီလို review video တွေအပြင်အခြားသော ID ဘိုင်းဆိုင်ရာပြီးတော့အခြားသောရုပ်ရှင်တွေပါတွေ gaming တွေအဲ့အကြောင်းတွေအကုန်လုံးကိုကျွန်တော်ဇက်တိုက်ဗီဒီယိုတွေလုပ်ပြီးတင်သွားတော့မှာမဟုတ်လို့ကျွန်တော်ရဲ့ review box ရဲ့ YouTube channel ကိုလည်း subscribe လုပ်ကြတင်လုပ်ပေးဖို့ပြောချင်ပါတယ်ပြီးတော့ဒီဗီဒီယိုလေးကိုကြိုက်တယ်ဆိုရင်လည်း like and share လေးလုပ်ပေးပါဦးလို့ပြောချင်ပါတယ်အားလုံးနောက်ဗီဒီယိုမှာပြန်တွေ့ပါမယ်